ပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာတည်င်းလေးကတော့ချစ်ပရိသတ်ကြီးများအထွတ်ပလတ်တိုင်းဒီမှာဘာညာပညာလုံမယ်လို့စဉ်းစားရတဲ့ညီရဲ့ညီမတွေကိုကာကွယ်သုံးဖို့သတိပေးလာတဲ့နေဝင်းရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် အစောနေဝင်းကတော့လူငယ်တွေအကြိုက်တချင်းတွေကိုအများဆုံးတည်ဆိုတဲ့အစောတော်တယောက်ပဲဖြစ်ပါတယ်နေဝင်းအားလက်ရှိမှာတော့အိမ်အောင်ရှင်တယောက်ဖြစ်နေပြီးမို့အိမ်အောင်ဦးစီးတယောက်ဖြစ်ရတီနေသလိုပရိသတ်တွေအတွက်လည်းတချင်းတွေအများကြီးဖန်တီးနိုင်ဖို့စူးစမ်းနေရတာပဲဖြစ်ပါတယ်ဒီကနေ့မှာတော့နေဝင်းကမနက်ပြန်ကြာရောက်မယ်ဖလတ်တိုင်းတွေမှာလူငယ်တွေအနေနဲ့စိတ်ကိုအလိုလိုက်ခဲ့ရင်လည်းအကာအကွယ်
ဒီမှာဆိုတော့စုပ်ပြက်ကလေးတွေမများဘူးနဲ့တာဝန်မယူနိုင်တဲ့မိဘတွေနေဖို့ပါဆိုပြီးလူငယ်တွေအတွက်သတိပေးစကားလေးကိုသူ့ရဲ့ဖေဖို့စာမျက်နှာကနေတဆင့်စေတနာနဲ့ဆိုလာခဲ့တာပဲဖြစ်ပါတယ်နော် ဖလာတိုင်းဒီမှာမဟုတ်ပဲလူငယ်တွေအနေနဲ့ကိုကိုကိုအဆင်သင့်ဖြစ်သေးတဲ့အချိန်မှာစိတ်လိုလိုက်ခင်မိရင်လေအကာအကွယ်တွေကိုတုံးကိုတုံးသိနာမို့နေဝင်ပြောတဲ့ဇာတ်လေးကအမှန်ပါပဲနော်အားလုံးပဲပျော်ရွှင်စရာကောင်းတဲ့ဖလာတိုင်းလေးကိုပန်းဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါခင်ဗျာ